မြန်မာနိုင်ငံချက်ချင်းနေတဲ့ရဲ့ဘေးအန္တရာယ်ရဲ့ဆိုင်တုံ့ပြန်မှုနဲ့လူမှုကိယူနာပြုလုပ်ငန်းတွေမှာရှိရမယ့်တာဝန်နဲ့ဝတ္တရားအကြောင်းအလို့ယုံဆွေးနွေးပွဲကျင်းပတဲ့ဒီဇင်ဘာမှာတော့ First Aid and Multi Hazard Mobile App တခုကိုလည်းမိတ်ဆက်ခဲ့ပါတယ်။ချက်ချင်းနေတဲ့ဖြူတောင်နာ85နှစ်ပြည့်သွားချိန်မှာသူတို့အသည်အနေနဲ့လူမျိုးမရွေးဘာသာမရွေးဖမ်းမလိုက်ပဲကူညီနေသလိုအသင်းဝင်တွေရဲ့ရည်ချင်းပိုင်းဆိုင်ရာညှင့်တင်မှုတွေလုပ်နေပြီးလူမှုအခြေပြုတဲ့စီမံကိန်းတွေကိုလည်းအကောင့်ထည့်ဖော်နေပြီလို့ဒေါက်တာတာလရွှေက Summit Pub View မှာကျင်းပတဲ့ဆွေးနွေးပွဲမှာပြောဆိုခဲ့ပါတယ်။ဘေးအန္တရာယ်ကြုံတွေ့လာပြီဆိုလို့ချင်းကမ္ဘာတို့မြန်မာနိုင်ငံချက်ရှင်နေတဲ့နေနဲ့အရှိဆုံးကအမြဲတုံ့ပြန်ခဲ့ပါတယ်။လူမျိုးမရွေးဘာသာမရွေးဆင်းရဲချမ်းသာမရွေးခွဲခြားမှုမရှိဘဲနဲ့ပယ်လိုက်မှုမရှိဘဲနဲ့အကုန်လုံးကိုကူညီပံ့ပိုးတဲ့ဟာကမ္ဘာတို့ချက်ရှင်နေရဲ့အခြေခံမှုပါပူပီးထီအောင်အောင်လုပ်နိုင်မှုဆိုပြီးတော့ဆောင်ရွက်နေကြပါပြီ။အဲတော့ရှေးဥပြုစုချင်းပါသလိုဘေးအန္တရာယ်တဘာဝဘေးအန္တရာယ်ကြုံတွေ့ရတဲ့အခါမှာပြည်သူလူထုတွေအနေနဲ့ဘာလုပ်ရမလဲဆိုတဲ့ဟာကိုဒီဟန်ဖုန်းမှာထည့်ပေးဖို့ဆိုတာအဲဒါမိုဘိုင်းအက်ပလီကေးရှင်းလို့ပြောပါတော့ခေါ်တာပါ။ဟိုမြန်မာနိုင်ငံချက်ချင်းနေတဲ့အနေနဲ့ပြောပါတော့ရဲ့လလန်းမီသလောက်ခုမှအင်အားရှိသလောက်အတတ်နိုင်ဆုံးကူညီပံ့ပိုးပြီးတော့လုပ်ပါတယ်အဲ့တော့ဘာဘာလို့ဒီမှာတကယ်လို့များကျန်းမာရေးနဲ့ပတ်သက်တဲ့ဟာပြင့်တင်မှုယောဂါကာကွယ်မှုစီမံချက်တွေရှိရင်တော့မှအခုနောက်ပိုင်းတော့ဘာဘာလို့ရန်အတူတူလုပ်တဲ့မိဖက်တွေကိုအများအားဘာလို့ပြောပါလဲဘာလို့လို့အဲ့မှာဝန်ကြောင်းဆိုင်ရာကူညီပံ့ပိုးမှုအတွက်ကိုထည့်ပါချက်ချင်းဒီသင်ဟာအစိုးရရဲ့အရင်အားဖြစ်တယ်လို့ကဘာဘောကချက်ချင်းဒီသင်တွေနဲ့လည်းတူတူဖြစ်တဲ့အကြောင်းမိုဘိုင်းအပ်ကနေဘေးအန္တရာယ်တစ်ခုခုထိခိုက်မှုတွေရှိလာရင်ဘလူလို့ရမယ်ဆိုတဲ့ချက်တွေထည့်သွင်းထားပြီးသဘာဝဘေးအန္တရာယ်ဆိုင်ရာတုံ့ပြန်မှုတွေအကြောင်းလဲပါဝင်တယ်လို့ဆိုပါရယ်မြန်မာနိုင်ငံရဲ့26ရာခိုင်နှုန်းသောဆင်းရဲတဲ့ပြည်သူတွေအတွက်လုံလောက်အောင်အကူအညီတွေမလုပ်ပေးနိုင်သေးဘူးဆိုတာကိုလည်းဝန်ခံခဲ့ပါရယ် Google Play Store မှာရယူနိုင်ပြီဖြစ်တဲ့ Mobile App ကို American ချက်ချင်းဤအသင်း Global Disaster Preparedness နဲ့မြန်မာချက်ချင်းဤအသင်းတို့ပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပြီးဒီ Application ဟာဘာသာစကား၄မျိုးနဲ့ရရှိနေသလိုမြန်မာဘာသာပြန်ဆိုဖို့ဒီနှစ်မှာစတင်ဆောင်ရွက်တာဖြစ်တယ်လို့ဒေါ်ရွှေစင်မြင့်ကဆိုပါရယ်ဒီ mobile app ကိုသုံးဆွဲကြည့်မယ်ဆိုရင်တက်ဆုံးရှုံးမဲ့အန္တရာယ်ကလည်းလွတ်ကင်းနိုင်တယ်လို့ဆိုပါရယ်ထိခိုက်ဒဏ်ရာရခဲ့လို့ရှိရင် mobile user အနေနဲ့သူကတက်ဆိုင်တဲ့ခေါင်းစဉ်လေးကိုသွားပြီးတော့မှပြုစုပုံအစဉ်စဉ်အတိုင်းလှုပ်ဆောင်မယ်လှုပ်ဆောင်ပြီးတော့မှစေယုံစေခံသွားမယ်ဆိုရင်အများကြီးသူ့အတွက်ဟိုစာစိတ်ချရမယ်ပေါ့နော်ထိခိုက်ဒဏ်ရာခံစားရတဲ့ဒုက္ခလည်းသက်သာမှာဖြစ်သလိုတကယ်လို့များနားမလည်လို့မပြုစုနိုင်လို့မတော်တဆအသက်ဆုံးရှုံးရမယ်အန္တရာယ်မျိုးကလည်းကင်းလွတ်နိုင်မှာဖြစ်ပါတယ်